စစ်ကောင်စီတပ်တွေစစ်ကြောင်းထိုးနေတဲ့ဒီပဲရင်ထဲမှာတစ်လအတွင်းအနည်းဆုံးကျေးရွာ28ရွာကနေအိမ်3000ဝန်းကျင်မိရှုဖျက်ဆီးခံခဲ့ရပါတယ်။ဒီသတင်းကိုဖူးအီးနယ်ပေးပို့ထားပါတယ်ရှင်။စကိုင်းတိုင်းတပြည်မြို့နယ်ထဲမှာအနာသိစစ်ကောင်စီစစ်ကြောင်းတွေဟာကြည်ကျေးရွာနဲ့ရင်းတွေကျေးရွာကနေအိမ်တွေကိုဒီဇင်ဘာလ30ရက်မှာဝင်ရောက်မိရှုဖျက်ဆီးခဲ့ပြီးဆက်လက်စစ်ကြောင်းထိုးနေဆဲဖြစ်တယ်လို့ဒေသခံတွေစီကနေသိရပါတယ်။အင်အားတရာဝန်းကျင်ပါတဲ့စစ်ကြောင်းဟာဒီဇင်ဘာလ10ရက်နေ့ကနေဒီဇင်ဘာလ17ရက်နေ့အထိတပင်းမြို့နယ်အရှိချမ်းကကျေးရွာ19ရွာကိုဝင်ရောက်စစ်ကြောင်းထိုးခဲ့ပြီးဒီဇင်ဘာလ22ရက်နေ့ကနေလက်ရှိအချိန်အထိတပင်းမြို့နယ်အနောက်ချမ်းကကျေးရွာတွေကိုဝင်ရောက်စစ်ကြောင်းထိုးနေတာဖြစ်တယ်လို့သိရပါတယ်။ဒါကြောင့်ဒီဇင်ဘာလ1ရက်နေ့အတွင်းတပင်းမြို့နယ်မှာအနည်းဆုံးကျေးရွာ28ရွာကနေ3000ဝန်းကျင်မိရှုဖျက်ဆီးခံခဲ့ရပြီးစစ်ကောင်စီစစ်ကြောင်းပြန်ထွက်သေးတာကြောင့်ဒေသခံတွေထွက်ပြေးနေကြရတယ်လို့မိရှုခံရတဲ့နေအရေးအတွက်လည်းတိုးလာနိုင်တယ်လို့ဒေသခံသတင်းရင်းမြစ်တွေကပြောပါတယ်ဒီအိမ်ကဒါဘသူနေနေဘယ်နေရာပဲရောက်ပေါ့လေပြန်လာလို့ရှိရင်နားခိုစရာအိမ်ကတော့ကျွန်တော်တို့မျောလင်းကြတယ်အခုဆိုလို့ရှိရင်ဘယ်အိမ်ကိုဝင်လို့ဝင်ရမှာမသိဘူးပေါ့နော်အာကျွန်တော်တို့တောင်သူတွေကတော့ကျန်းလာတဲ့သူမရှိဘူးဒီအိမ်တလုံးဖြစ်ဖို့ ਆ ဆိုလို့ရှိရင်အဲတောင်းလူလေရလုံးကရိုးတသားရှာဖွေပြီးတော့နှစ်ဘူးကချွေချိန်မှကြအောင်ပေါ့နော်ကျွန်တော်တို့ရှာဖွေထားတဲ့ငွေနဲ့ပဲဒီအိမ်ကြီးကဖြစ်ခဲ့တာဆိုတော့ကျွန်တော်နှမျောတယ်ဒါတိုးတော်လေးပဲသူတို့စစ်ကောင်စီတွေကကျွန်တော်ဒီအိမ်တလုံးရဖို့ကျွန်တော်တို့ခက်ခက်ခဲဘယ်တော့ပဲရှာရှာသူတို့အတွက်ကျအလွဲတကူပေါ့နော်အဒီလိုမိရှုဖြစ်စီလိုက်တဲ့ကျတော့ကျွန်မအခုချိန်ထိပြန်တောင်းမပြန်ဘူးပြန်လဲမပြန်ချင်ဘူးတိုးတော်လေးပဲတပ်ပုံကတော့ရတယ်။သူပြပုံပဲရှိတော့ ਆ ပေါ့လေ။တရင်တစ်ပတ်ကြာကြာရက်ဆက်စစ်တောင်းထိုးနေတဲ့စစ်ကောင်စီစစ်တောင်းဟာမိရှုပြီးသားကြေးရွာတွေကိုထပ်မံဝင်ရောက်မိရှုတာတွေလုပ်နေပါတယ်။လက်ရှိအချိန်ဒီစစ်တောင်းပြန်မထွက်သေးတာကြောင့်ဒေသခံတွေအနေနဲ့စားနေခါအခက်အခဲနဲ့စောင်းရတီရဲ့အေးအေးတန်ကြားရွာမပြောင်းဝင်ပဲဆက်လက်ရှောင်တိန်နေကြရတယ်လို့တပင်းမြုပ်နယ်ညီနောင်များကုညီရဲ့အဖွဲ့တောင်းဝင်ကပြောပါတယ်။အဲ့တော့လက်တလို့ချင်းကြီးကတော့ဒီကြီးရွာ၃၀လောက်ကပြည်သူတွေရွာပြန်ကပ်ဖို့ခက်ခဲနေတယ်သူတို့ကဒီမိရှုကြီးရဲ့လက်ထလာတဲ့အဲပုံစံမျိုးလုပ်နေတာဖြစ်တဲ့အတွက်လေမနေရတီးပြီးမှရောင်းနေတဲ့အတွက်ကုညီကိုလည်းတော်တော်အခက်အခဲရှိရပါတော့နေရာတော့မှကွဲနေကြကွဲနေကြတဲ့အတွက်သူတို့လည်းပြေလို့မထင်တဲ့နေရာပြေးကြရတာဖြစ်တဲ့အတွက်လေအဓိကကတော့စားနေကြတာပဲဗျအခုကဒီဆောင်းမင်းဖြစ်တဲ့အတွက်အဲရန်အီးတဲ့အရက်ပိုင်းလေးဖြစ်တယ်ဗျဒီရက်ပိုင်းတော့ဤတော့သူတို့ဒီမှာတော်တော်ဒီစစ်ဆောင်ပြည်သူတွေမှာတော်တော်ဒုက္ခရောက်ကြရတာပေါ့ဗျာဒီဘင်းတွေကိုကြမ်းကြီးဖိနေတယ်ဒီဟာဒီနေလိုက်ပြီးတော့မိစုဆက်စီနေတာဖြစ်တဲ့တော့ဘင်းတွေကတော့လောလောဆယ်လက်ရှိကတော့မိတောင်ပြင်းကြီးတစ်ခုလိုဖြစ်နေရတယ်ပေါ့ဗျာမိဘငွေတွေနဲ့အများအားဖြင့်ပြည်စီရဲ့ဆက်တီမိဘငွေတွေကြီးပြီးတော့ပြည်သူတွေလည်းပဲဆိုအဲစိတ်တော့ကရောင်းရတယ်ပေါ့ဗျာတို့တို့မရှိမရှိမဲ့နည်းနည်းလားလားဆောက်ထားတဲ့အိမ်လေးတွေပါတော့တာဖြစ်တယ်ဆိုလေနောက်တစ်ခုကကျတော့ဒီကအကဒီချိန်ကကော်ပိုရိတ်နဲ့လည်းရေးသိနေချင်းကြတစ်စုတွေဆိုရင်ခုမှစကားလေးရေးပြီးတော့အိမ်မှာပုံထားကပြည်စီတဲ့အကောင်တော့မိစုဆက်စီကလည်းရတယ်ပေါ့ဗျာအဲ့တော့ပြည်သူတွေရဲ့ထိခိုက်နေတဲ့မှုတွေဆုံးရှုံးမှုတွေလည်းအများကြီးမာတဲ့အခြေသက်တက်ဖြစ်တဲ့ကြစီယနာတိုင်းမီနာ2022ခုနှစ်နိုဝင်ဘာလ30ရက်နေ့အထိစစ်ကောင်စီနဲ့လက်အောက်ခံအဖွဲ့အစည်းတွေရဲ့မိရှုဖျက်ဆီးမှုကြောင့်အရသာပြည်သူနေအိမ်ပေါင်း 38,383 လုံးဖျက်ဆီးဆုံးရှုံးခဲ့တဲ့အနက်စကိုင်းတိုင်းမှာအများဆုံးဖြစ်ပြီးနေအိမ်ပေါင်း 28,496 လုံးအထိရှိခဲ့တယ်လို့ Data for Myanmar အဖွဲ့ကထုတ်ပြန်ထားပါတယ်။ဒါပြင်အနာသိမီနောက်စစ်ပြေးဒုက္ခသည်အများဆုံးတိုးလာတဲ့နေရာဟာလည်းစကိုင်းတိုင်းမှာဖြစ်ပြီးအရေးအတွက်အနေနဲ့စစ်ပြေးဒုက္ခသည်ပေါင်းခုနှစ်သိန်း9000ထပ်မနေရှိရလို့ ISP မြန်မာသုတေသနအဖွဲ့ကထုတ်ပြန်ထားပါတယ်။ကျမဖူးကြီးမြေပါ